ကိုနွေလင်းဟန်သည်အဘဲကြောင့်လူပြိုကြီးလှုပ်၍နေပါသနည်းအပိုင်းခုနှစ်အမလီကဲကြပါဦးကိုလူတို့ခရင်ပေါ်မှာလဲလျောင်းနေသောကိုနွေလင်းဟန်၏မချိမဆန့်ညှဉ်းညူသံကြောင့်အတူပါလာသောကိုရာဟုမှခြေမကင်မိလက်မကင်မိဖြစ်သွားသည်လူပြိုကြီးများဟူသည်ပုံမှန်အချိန်များ၌တဲ့ခြင်းမှတဲ့တက်ကြတော့လေအရေးကြုံလာသည့်အခါ၌မူကိုမစွန်ပေါ်မစွန်ဘက်ချင်းအချင်းချင်းတယောက်ကိုတယောက်သွေးချင်းများပါမှရိုင်းပင်တက်ကြလေသည်ထို့ကြောင့်ဆေးကန်ရောက်နေပြီပဲကိုနွေကြီးရဲ့ဈေးထိုးလိုက်ရင်ချက်ချင်းတက်တာသွားမှာပါဟုကိုနွေလင်းရန်ကိုအားပေးစကားပြောလိုက်သည်အမလီလီလီငါအစမေးမဖြစ်လိုက်ပါတော့လားယာဟုရဲ့နာကျင်နေသည့်ကြားမှာပင်မိမိကိုရအောင်နှက်သွားသောကိုနွေလင်းဟန်၏စကားကြောင့်ကိုရာဟုရီရအခက်ငိုရအခက်ဖြစ်သွားရ၏တို့နှင့်တခုခုပြန်ပြောမည်ဟုပြင်လိုက်စဉ်တာဝန်ကျဆရာဝန်မတို့ရောက်လာလေသည်ဒေါက်တာ SJ ဟုရေးထားသောတာဝန်ကျဆရာဝန်မ၏ရင်ဘတ်မှနာမည်ကပ်ပြားကိုကိုရာဟုစိုက်ကြည့်နေလိုက်မိသည်ထို့နောက်တမျိုးထင်သွားမည်ဟုသတိဝင်လာသည်ဖြင့်မိမိအကြည့်များကိုကိုနွေလင်းဟန်ဘက်သို့ပြန်လွှဲလိုက်ရာမိမိအားစိုက်ကြည့်နေသောကိုနွေလင်းဟန်၏မျက်လုံးများကိုအစင်သင့်တွေ့လိုက်ရပြန်သည်ဖြစ်ထိတ်ကနေဖြစ်သွားကဘာဆက်လို့ရောက်မှန်းမသိတော့သောကြောင့်လှုပ်မိလှုပ်ရာကိုနွေလင်းဟန်၏လက်ကိုလှမ်းကန်ဆုပ်လိုက်သည်ရုတ်ရက်မှုကိုနွေလင်းဟန်ကလည်းရောင်ပြီးဆက်ကနေပြန်ယုံလိုက်သည်ဤသည်ကိုတွေ့နေရသောဒေါက်တာ SG ကစိတ်မရှိဖြစ်လာပြီရှင်တို့နှစ်ယောက်အတန်တိတ်စိတ်ကောက်တန်းကစားနေကြတာလားဟုခန့်ခွန်ခွန်မေးလိုက်ထိုခါကြမှလူပြိုကြီးနှစ်ယောက်လည်းတန်လိုက်ဒုံနှုံတွန်းကန်လိုက်တဲ့ကဲ့သို့တယောက်နဲ့တယောက်ဝုန်းငနင်းစန့်ကျင်ဘက်အရက်စီတို့မျက်နှာလွှဲလိုက်ကြပြန်သည်ကဲပြောကျမဘသူ့ကိုမေးရမှာလဲလူနာကဘသူလဲလူနာဆောက်ကဘသူလဲရှင်လူနာကကျွန်တော်ပါဒေါက်တာကျွန်တော်ဘိုက်တေးကအောင့်အောင့်နေလို့ပါဒေါက်တာဘယ်နားနာနေတာလဲနာရဘလောက်ကြာပြီလေဒီနားလေးရပါဒေါက်တာမင်းညကလေးကနာနေတာပါတတ်တာမလားဆိုပြီးမှောက်အိတ်ကြည့်တာမတတ်တာပဲပူပူပြီးနာလာတာနဲ့ဒီကိုရောက်လာတယ်ပေါ့မဟုတ်ဘူးဒေါက်တာကိုင်ရဆိုင်ကဆက်စေးဝဲတော့ကြည့်သေးတယ်အတ္တနဲ့မတတ်တာတော့အဲ့တော့မှရောက်လာတယ်ဆိုပါတော့ဟိုလေအဲမိတ်ဆွေတယောက်ပေးရရေမန်းတောက်လိုက်သေးတယ်ဒေါက်တာအတ္တနဲ့မတတ်တာတော့မှဒီကောင်ဒီကောင်သူအတင်းဆွဲခေါ်လာလို့ဒီရောက်လာတာပါကိုနွေလင်းဟန်ကကိုရာဟုကိုမေးထိုးပြရင်ပြောလိုက်သည်ဒေါက်တာ SG သည်ဗဇက်ကလည်းမေးရင်ကျင်သားရနေသောလက်များကလည်းကိုနွေလင်းဟန်၏ဘိုက်ကိုစမ်းသပ်ရန်ဟန်ပြင်လိုက်ထိုအခါအနားမှာရောင်နှနှဖြင့်ရက်ကျစ်နေသောကိုရာဟုကကိုနွေလင်းဟန်၏အင်ဂျီကျည်သည်များကိုဝင်ဖြုတ်ပေးလိုက်သည်ဒေါက်တာ SG ကလည်းကိုရာဟုကိုမျက်စောင်းဖြင့်ကြည့်လိုက်ရင်မိမိအားမစမ်းစေခြင်းသည်ဟုထင်မှတ်သွားကစိတ်အချင်းပေါက်လာသည်ဖြင့်စမ်းသပ်မိလက်များကိုပြန်ရုပ်သိမ်းလိုက်ရင်မျက်လုံးများမှိတ်ထားလိုက်သည်ကဲကဲလူနာသောရေရှင့်လက်တည်းကိုလူနာရဲ့ဘိုက်ပေါ်တင်လိုက်ပါရှင့်ဒေါက်တာ SG စကားကြောင့်ကိုနွေလင်းဟန်ရောကိုရာဟုပါကြောင်အန်းအန်းဖြစ်သွားရသည်ထို့ကြောင့်ဒေါက်တာ SG မျက်လုံးများပြန်ဖွင့်ပြီးဂရင်ချင်းရင်၌ခက်ရွရွရက်နေသောကိုရာဟုကိုတဲ့တဲ့ကြည့်လိုက်ရင်ခမရအောင်ပြောနေရလေသူ့ဘိုက်ကိုစမ်းပေးလေဟုပြောလိုက်အမှန်တော့ကိုရာဟုသည်မွေးကလေးရနေအခုချိန်ထိဈေးရုံဈေးကန်းသို့တခါမှရောက်ဘူးသူမဟုတ်ကြီးအမေကြမ်းမာလိုက်တာကိုနွေလင်းရဲ့ဝေဒနာခံစားနေရသည်ကိုမကြည့်ရသဖြင့်သာအရေးဆုံးပြီးခေါ်လာမိခြင်းဖြစ်သည်ထို့ကြောင့်ဒေါက်တာ SG ရွေပြောနေသည်ကိုအတီထင်ပြီးကိုနွေလင်းရဲ့ဘိုက်ကိုစမ်းပြီးပြုတ်လိုက်သည်ဟိုးနေအောင်ရော့လက်ကိုနှံ့အောင်တုတ်လိုက်အောင်ပြောပြောဆိုဆိုဖြင့်ဒေါက်တာ SG ကကိုရာဟုလက်ထဲသို့အရက်ပြန်ဆွထားသောဂွန်းလုံးတစ်လုံးကိုထိုးထည့်ပေးလိုက်ရာကိုရာဟုလည်းဒေါက်တာ SG ပြောသည့်အတိုင်းလက်အနှံ့အရက်ပြန်ဂွန်းဖြင့်ပုတ်လိုက်သည်ထို့နောက်အနှင်းငယ်စူထွက်နေသောကိုနွေလင်းဟန်၏ဘိုက်ကိုကိုဝန်ဆောင်များဆလွင်းလင်းကျန်တကဲ့သို့အသားအရပုတ်တတ်နေလေ၏ကိုနွေလင်းဟန်မှာဘိုက်နာနေရသည့်ကြားထဲကိုရာဟု၏မထိတထိပုတ်တတ်နေမှုကြောင့်ရာကြီးရာကြီးဖြစ်နေရရှာသည်ကဲဘာတွေ့လဲအသေးကြီးနေလားဘေးလုံးကြီးနေလားဦးတက်ပေါက်တာလားကဲကျမကိုပြောပါအောင်ရှင်ကိုရာဟုလေမျက်နှာငယ်လေးဖြင့်
အဲ့ဒါကြီးတော့ကျွန်တော်မသိပါဘူးဒေါက်တာဘိုက်ခောက်တွေကြီးပဲစမ်းမိပါတယ်ခမညကိုရာဟုဤအကျိုးခံအဖြစ်ကြောင့်ဒေါက်တာအက်ဂျီလည်းစိတ်ပြေသွားကရည်ရင်စိတ်များပင်ပေါ်လာ၏တိုးတော်လေမျက်နှာကိုအတက်နိုင်ဆုံးတီထားလျက်ကဲဒါဆိုကျွန်မစမ်းကြည့်ပြစီနော်ဟုပြောလိုက်သည်ထို့အခါတခြားလုံးညီနေသည့်ကိုနွေလင်းဟန်သည်မိမိဘိုက်ကြီးကိုအားရပါးရလှန်တင်ပေးလိုက်ပြီလက်နှင့်တဘုတ်ဘုတ်ပုတ်
ဒေါက်တာ SG သည်ကိုနွေလင်းရန်၏ဘိုက်အနှံကိုစမ်းသပ်လိုက်ပြီးနောက်ရှင်ရအသေးရောင်နေရအရက်တော့တက်လာဟုမေးလိုက်သည်ဟုတ်ကဲ့ဒေါက်တာမိပြေဆွေပြေကြုံကြိုက်တဲ့အခါမျိုးမှာတောက်ဘယ်ရလားဒေါက်တာရဲ့တောက်တာမှခေါ်ရင်ကြီးမော့မော့လာလीအရက်တော့တာအပြစ်ရှိသလားဆိုတဲ့စာတော်ဖတ်ပြထားသေးတယ်ဒေါက်တာကြီးကိုနွေလင်းရန်ပြောလက်စာကိုကိုရာဟုကကြားဖြတ်ဝင်းဖြေပြန်သည်ဖြစ်ဒင်းကြတော့ဆရာမင်းလူရဲ့ယမကလူလင်းဆိုတဲ့စာအုပ်ကိုဖတ်ပြီးတော့နားထောင်တဲ့သူတွေအရက်တော့ခြင်းစိတ်ဝင်အောင်လှုပ်တဲ့ဒင်းဟမ်အခုကြတော့ငါ့ကိုဘယ်ကလေးအများပြောဖို့ချောင်းနေပါလေဟုတွေးလျက်ကိုနွေလင်းရန်သည်ကိုရာဟုကိုဘေးဆောင်ဆောင်ကြည့်လိုက်၎င်းကိုပင်ကိုရာဟုကအမှန်တိုင်းသာပြောလိုက်ပါကိုနွေကြီးယာအတ္တမှာဆေးပေးတဲ့အခါအဆက်ဟတ်တဲ့ပြီးမြ мян တတ်တာမှာဘောဟုစေတနာစကားပြန်ပြောလိုက်သည်ဖြင့်ကိုနွေလင်းရန်အသာငြိမ့်နေလိုက်ရသည်ကဲပါဒါတွေထားလိုက်ပါတော့ခုလိုလိုစေတတ်တာအောင်ကျွန်မဆေးတလုံးထိုးပေးထားမယ်ပြီးရင်တော့ဆေးရုံတက်ပြီးဆေးထိုးဆေးတောက်လုပ်ရမယ်အဲ့လိုလုပ်မှမြ мян တတ်တာမှာအဲ့ဒါမျိုးလုပ်ဖို့အဆင်ပြေရဲ့လားရှင်ဒေါက်တာ SG ကလိုအပ်သည့်များကိုမှားစားအဲ့လေမှားလို့မှားကြပြီးအပြင်သို့ပြန်ထွက်သွားသည်သို့သောကိုရာဟုမှာစေထိုးရမည်ဟူသည့်နောက်ပိုင်းပြောသည်များစကားတွေအားလုံးကိုအာယုံမဆိုင်နိုင်ပေတခွိခွိနှင့်ကြိတ်ရည်နေတော့သည်ကိုရာဟု၏အတွေ့အထိ၌ကိုနွေလင်းရန်ကြီး၏တင်မားကိုစေထိုးခံနေရပုံကိုမြင်ရောင်လျက်တွေးတွေးပြီးသဘောအကျကြီးကြက်လျက်ရှိလေ၏ကိုနွေလင်းရန်မှာမူစေယုံတက်ရမည်ဟုဆိုသည်ဖြင့်ငကိုကလေးကခြုံပုတ်ကြီးကဲ့သို့ရှုပ်ထွေးလျက်ရှိသောခေါင်းမှာပူမူရှုပ်ထွေးသွားရလေတော့သည်စေယုံတက်ကုသစရိတ်တို့အကြံအိုက်နေရသည်တိုင်ပင်ရန်ကိုရာဟုကိုလှမ်းကြည့်တော့လေကိုရာဟုမှာတွေးတွေးပြီးရည်လို့မပြီးသေးရည်လိုက်ခဏနားလိုက်ပြန်တွေးပြီးရည်လိုက်နေဖြစ်နေလေသည်ဟဲ့ကောင်ရာဟုကိုနွေလင်းရန်ခက်ဆက်ဆက်လှမ်းခေါ်လိုက်မှကိုရာဟုမှာရည်ကြောမနှဲအဆက်ဖြတ်လိုက်ရသည်ခမညာမင်းရည်ဓာခဏရပ်ပြီးငါ့ကိုကူစင်းစားပေးအောင်စေယုံတက်ရမယ်လေကွာဒေါက်တာလိုအပ်လို့တက်ခိုင်းတာပဲတက်လိုက်ပေါ့ဗျာဘာခက်တာမို့လို့လဲစေယုံတက်ဖို့အတွက်အပိုရှန်စုဆောင်းထားတာမျိုးတွေငါ့မှာမရှိရလေကွာအဲ့တော့ဘယ်လိုလုပ်မလဲကိုနွေကြီးရဲ့သဘင်အရှိကြီးကိုဖျက်ရောင်းနိုင်ရောဟေးဟေးငါ့သဘင်ကဘာလဲငါ့သဘင်ကဘာလဲမေးလိုက်ပြောနော်ငါ့သဘင်ကငါ့အလံပဲဘတော်မှဖျက်မရောင်းဘူးကွာကိုနွေလင်းရန်စကားကြောင့်ကိုရာဟုနည်းနည်းငိုင်ကြသွားသည်ကိုရာဟုတွင်လေကိုနွေလင်းရန်ကိုထုတ်ချီးရန်ငွေဘူးငွေရှင်ကမရှိတို့ညာအက်ဒမင်ထံမှသွားချီးရန်လေအရင်အကျွေးများပင်မဆက်နိုင်သေးသည့်ဖြင့်ဇာအုပ်တွေတအုပ်ပြီးတအုပ်ဇက်တိုက်ဖက်ပြရင်အကျွေးပြန်ဆက်နေရသည်မဟုတ်လားအခုထက်ချီးလိုက်ပါကဒီတသက်ဇာအုပ်တွေဖက်ပြလို့ပင်ပြီးတော့မည်မဟုတ်ချေထို့စဉ်ကိုရာဟုခေါင်းထဲတွင်လက်ကနေတစ်ချက်ဖြစ်သွားသည်ဟာတိဘီကိုရာဟုကကိုနွေလင်းရန်ပေါင်ကိုအာရဝန်သာဖြန်းကနေရိုက်ရင်ပြောလိုက်သည်ဟာဘာရုံးကွာတို့ညာအဒမင်ကထီပေါက်လို့လားဟာဘေးရလားအခုຫນွေဦးဖွံ့မျိုးရေးဘန်းဆိုပြီးအသိဖွင့်ထားတာရှိတယ်လေအဲ့ဒီမှာပတ်စံချီးလို့ရတယ်တဲ့ဟမ်ငါချီးပါမလားဟာကိုຫນွေလင်းရန်နာမည်ပြောလိုက်ရင်ဈေးရုံတက်စရိတ်အားလုံးတော့စပွန်ဆာပေးခြင်းပေးဦးမှာဗျအဲ့ဒီမှာကိုຫນွေကြီးဖန်နေအများကြီးပဲဗျအမြောက်ကောင်းလင်အထောင်းတက်တာသည်ဟုကြားဘူးသည်ဖြင့်ကိုရာဟုကမြောက်ပေးလိုက်ရာကိုຫນွေလင်းဟန်တဘောကြသွားသည်အလေတဲဟုတ်ပါလားဟာအဲ့ဒါဘာဘန်းနွေဦးဖွံ့ဖြိုးရေးဘန်းနဲ့အင်္ဂလိပ်လိုဆိုရင်တော့ Spring Development Bank မျိုးလင်းကျဲကြောင့်ကြီးများဖြင့်ယောဂတက်ွက်တတ်တာသွားသောကိုနွေလင်းဟန်သည်မျက်နှာမှာလာစင်သောစတွေးများကိုအပြုံးမပြတ်ဘဲအပြုံးမပြတ်တော့မဟုတ်တင်းတယ်တော့တင်းနေအဲ့လိုပေါ့နော်အပြုံးမပြတ်ဘဲလက်နဲ့အသားရတတ်ချလိုက်လီတော့ဤโอเคပါ
ကိုယ်စပင်ကိုပြန်ပြီးတော့ခြုံပုတ်ကြီးလို့ပြောရတဲ့အပိုင်း9အိမယာမှာခက်တာခဏရနာခွင့်ပြုပါနောင်လာမယ့်အပိုင်းတွေကိုလည်းဆက်လက်စောင့်မျှော်နားဆင်အားပေးကြပါဦးကျွန်တော်ຫນွေလင်းဟန်ပါအားလုံးကျေးဇူးတင်ပါတယ်